ရှိရောဤတုံ့ပြန်မှုအပင်ဟော်မုန်းများဤရွေးရှားတုံ့ပြန်မှုသက်ရှိရောသည်ပတ်ဝန်းကျင်ကိုလေ့လာပြီးဆက်လက်ရှင်သန်ရန်အတွက်တုံ့ပြန်ကြရဲသက်ရှိတိုင်းလှုပ်ဆောင်မှုကိုတုံ့ပြန်ကြပါရဲလှုပ်ဆောင်မှုကိုတုံ့ပြန်ခြင်းသည်အခြားအရာများနှင့်ညှိနှိုင်းဆောင်ရွက်မှုမရှိခဲ့သောဗျံပဒါဖြစ်နေတတ်ပါရဲအပင်တို့သည်အလင်းရောင်ကဘာဆွဲအားထိတွေ့မှုနှင့်ရေကိုတုံ့ပြန်ကြပါရဲတတ္တဝါများလည်းထုံနီးတူစွာတုံ့ပြန်နိုင်သည့်အပြင်အပူချိန်လေထဲမှာရှိတဲ့ဓာတုပစ္စည်းများအနံ့သို့မဟုတ်အရသာနဲ့အသံများကိုပါတုံ့ပြန်မှုရှိပါတယ်။သက်ရှိအတွင်းနှင့်ပြင်မပတ်ဝန်းကျင်မှာသတင်းအချက်အလက်များကိုအာရုံခံဆဲများကလက်ခံရရှိပါတယ်။သတင်းအချက်အလက်မှရရှိတဲ့အကြောင်းအရာသတင်းပို့ချက်နှစ်မျိုးရှိတယ်။တတ္တဝါနှင့်အပင်များမှာဟော်မုန်းဖြင့်သဲဆောင်လာတဲ့ဓာတုပစ္စည်းများဖြင့်သတင်းပို့ချက်များနဲ့တတ္တဝါများတွင်သာတွေ့ရတဲ့ NAF များမှာသဲဆောင်လာတဲ့လျှက်စစ်ဆိုင်ရာသတင်းပို့ချက်တို့ဖြစ်ပါတယ်။ပင်တို့ဟာအဆိုပါသတင်းပို့ချက်များကိုအထူးကြီးထွားခြင်းသို့မဟုတ်တားဆီးခြင်းပုံစံနဲ့တုံ့ပြန်ပါတယ်။ဥပမာလှုပ်ဆော်ရဘက်ကိုပန်းပွင့်ခြင်းနဲ့ကြီးထွားမှုကိုတားဆီးခြင်းဖြင့်တုံ့ပြန်ပါတယ်။ဥပမာအဆိပ်များငုံနေခြင်းအရွက်များကြွေကြခြင်းတို့ဖြစ်တတ်ပါတယ်။အပင်ဟော်မုန်းများတဘာဝအတိုင်းဟော်မုန်း၃မျိုးရှိပြီးတော့အပင်များ၏ပုံမှန်ကြီးထွားဖွံ့ဖြိုးမှုအတွက်မရှိမဖြစ်လိုအပ်ပါတယ်။သူတို့ကတော့အောက်ဆင်ဂျီဘရလင်းနဲ့စိုက်တိုခိုင်နင်းမျိုးဖြစ်ပါတယ်။အခြားထရက်ပေါင်းနှစ်ခုကတော့ ethylene နဲ့ acetic acid acetic မျိုးဖြစ်ပါတယ်။အကြံပြုနေစေဖြစ်သောအခြားပစ္စည်းများမှာပန်းမွင့်စေတဲ့ fluorogen နဲ့ထိခိုက်မှုဒဏ်ရာဆိုင်ရာ traumatin မျိုးဖြစ်ပါတယ်။ auxin အပင်ရဲ့အဓိကကြီးထွားမှုဟော်မုန်းဟာဆိုရင် auxin ဖြစ်ပါတယ်။ဓာတုဗေဒအနည်းအရ indo acetic acid IAA လို့ခေါ်ပါတယ်။မြဲလို့လို့အပင်ရဲ့တကြွကြီးထွားနေတဲ့အပိုင်းများကအောက်ဆင်းပမာဏများစွာကိုထုတ်ပီးနေပါတယ်။အောက်ဆင်းပေါများတဲ့အပိုင်းများမှာဆဲနုများပါဝင်သောအညွတ်ထိတ်များအမြင့်ထိတ်များအစာရည်ကြောအသားရိုးပိုင်းနဲ့ရွက်နုများအပြင်ဖွံ့ဖြိုးကြီးထွားစေအပွင့်အသီးများတွင်လည်းတွေ့ရပါတယ်။ထို့အစိတ်ပိုင်းများမှာအောက်ဆင်းများသည်ဆဲတစ်ခုချင်းစီကိုအလျားလိုက်ရှည်ထွက်လာစေပါတယ်။ဂျီဘာရလင်းဂျီဘာရလာဖူဂျီခိုရိုင်းဟုခေါ်သောမှုတမျိုးဟာဆိုရင်စဘာပင်ပေါ်မှာကပ်ပါပြုနေထိုင်ပြီးတော့စဘာပင်ကိုရှည်စေကအဝါရောင်အရွက်ရှည်များဖြစ်လာစေပါတယ်။ပဲများကိုဆော့ဆော့ပွင့်စေပြီးအသီးအနှံများကိုလည်းအထွက်နှဲစေပါတယ်။စိုက်တိုခိုင်နင်းသူ့ရဲ့အဓိကအကျိုးသက်ရောက်မှုကတော့ cell ကွဲပွားခြင်းနှုန်းကိုမြန်စေပါတယ်။အပင်ရဲ့ကြီးထွားဖွံ့ဖြိုးမှုတွင်အောက်ဆင်းနှင့်အပြန်အလှန်အကျိုးသက်ရောက်မှုကိုဖြစ်ပေါ်စေပါတယ်။ abscessing အဖစင်းသည်ဖွဲ့စည်းပုံအားဖြင့်ဗီတာမင် A နဲ့တူပါတယ်။ရေဘူးရအားဖြင့်သူသည်ဂျီဘရလင်းစိုက်တိုခိုင်နင်းတို့နှင့်ဆန့်ကျင်ဘက်ဖြစ်ပါတယ်။ပင်စီရှည်လာခြင်းအဆိပ်များပေါက်လာခြင်းနဲ့အဖူးများမှအတက်များထွက်လာခြင်းတို့ကိုဟန့်တာပါတယ်။အရွက်ကြေကျခြင်းဖြစ်စဉ်မှာလည်းပါဝင်ပတ်သက်ပါတယ်။ ethylene အောက်ဆင်းပမာဏများပြားသောနေရာတွင် ethylene ကိုအဓိကထုတ်ပေးပါတယ်။သူသည်အသီးများမဲ့စင်ရင်အရေးပါပါတယ်အသီးများရင်းမဲ့နေစဉ်မှာတော့ဤတိုင်လင်းထုတ်လွှတ်မှုညှော်နေသွားပါတယ်သူသည်ရွက်ကျင်ရင်းနှင့်ပါဝင်ပတ်သက်တဲ့အန်ဇိုင်းတွေကိုတစ်ချိန်တည်းလှင့်မြန်စွာထုတ်လွှတ်စေခြင်းဖြင့်ရှင်သန်ကြီးထွားပျက်စီးခြင်းသဘာဝဖြစ်စဉ်များကိုပုံမှန်မြန်ဆန်စေပါတယ်ရွေးရှားတုံ့ပြန်မှု tripsin သည်ပြင်ပလှုပ်ဆောင်မှုမှတက်ရောက်သောဓာတ်ရိုက်ကြီးထွားရေရှားမှုများဖြစ်ပါတယ်tripsin ကိုပေါ်ပြပါအခြေခံအချက်လက်ပေါ်ခွဲခြားသတ်မှတ်နိုင်ပါတယ်။ကြီးထွားရင်အားပေးတဲ့လှုပ်ဆောင်မှုများဖြစ်တဲ့အလင်းရောင်ကြိုက်ခြင်း၊မြေကြီးဆွဲအားဆိုင်ရာအားပေးသောမြေကြိုက်ခြင်း၊အထီးတွေးဆိုင်ရာအားပေးသောအထွေကြိုက်ခြင်း၊ဓာတုပိဒါပစ္စည်းဆိုင်ရာအားပေးသောဓာတုပစ္စည်းကြိုက်ခြင်း၊ရေကြိုက်ခြင်းတို့ဖြစ်ပါတယ်။တုံ့ပြန်မှုကိုအားပေးခြင်းသို့မဟုတ်ဆန့်ကျင်ခြင်းဖြစ်နိုင်ပါတယ်။အခြေပေကတော့လှုပ်ဆောင်မှုစီတို့ကြီးထွားပါမယ်။
သို့မဟုတ်လှုပ်ဆောင်မှုမှဝေးရသို့ဥတည်ပါမယ်။လှုပ်ဆောင်မှုစီသို့ဥတည်သွားခြင်းသို့မဟုတ်ဝေးရသို့ဥတည်သွားခြင်းသည်ဆဲလ်များရှေထွက်ရာနေရာတွင်လှုပ်ဆောင်မှုစီသို့ဥတည်သွားခြင်းသို့မဟုတ်ဝေးရသို့ဥတည်သွားခြင်းသည်ဆဲလ်များရှေထွက်ရာနေရာတွင်အောက်ဆိုင်ပြတ်နှက်မှုညီညာခြင်းမရှိသောကြောင့်ဖြစ်ပါသည်။အလင်းကြိုက်ခြင်းအပင်ရဲ့အညွတ်တစ်ခုကိုတစ်ဖက်မှအလင်းပေးပါကအလင်းရှိရာသို့ဥတည်သွားပါသည်။ဤရွေရှားမှုကိုအလင်းကြိုက်မှုဟုခေါ်ပါသည်။အညွတ်သည်အလင်းရှိရာဘက်သို့ဥတည်သွားခြင်းကြောင့်အားပေးသောအလင်းကြိုက်ခြင်းဟုခေါ်ပါသည်။ရေဘူးရအဖြစ်အမြင့်များသည့်စန့်ကျင်တဲ့အလင်းဆိုင်ရာတုံ့ပြန်မှုဖြစ်ပါတယ်။ဆိုလိုတာကတော့အမြင့်သည်အလင်းမှဝေးသောနေရာသို့ကြီးထွားပါတယ်။မြေကြိုက်ချင်းမူလပထမအမြင့်များသည့်မြေကြိုက်ချင်းကိုအားပေးပါတယ်။ဘေးဘက်သို့ခွဲထွက်သောအမြင့်များတို့သည်ကဘာမြေကြီးဆွဲအားနှင့်တောက်မှန်ကြကြီးထွားပါတယ်။တတိယမြောက်ဆင့်ပွားမြင့်များသည့်ကဘာမြေကြီးဆွဲအားကိုအာယုံခံနိုင်စွမ်းမရှိပါ။မြေပေါ်ပိုင်းရှိအဓိကပင်စီများသည့်မြေကြီးကြိုက်ချင်းကိုစန့်ကျင်ပါတယ်။ဘေးဘက်သို့ခွဲထွက်သောကိုင်းခွဲများတို့သည်ကဘာမြေကြီးဆွဲအားနှင့်တောင်တစ်ခုခံထားသည့်အနေအထားဖြင့်ကြီးထွားပါသည်။ထူးကဲသောပင်စီများရှိသော Rhine Zones နှင့်မြေလျှောက်ပင်များသည်ကဘာမြေကြီးဆွဲအားနှင့်တောင်မှန်ကျကြီးထွားပါသည်။ Education Channel